တကယ်ကြီးနေနဲ့ online မှာစကားပြောရချက်ပြင်မာတွေ့ရတာပျော်ဖို့ကောင်းတယ်ကိုကိ Max Fresh အသစ်နဲ့ဆိုအမြဲစင်နေလေပေါ့သူတို့နဲ့ပြင်မာတွေ့ရတာပျော်ဖို့ကောင်းဆုံးပဲကျေးဇူးပဲကိုကိ Max Fresh ကြီးလက်စနစ်ကြီးနဲ့ကြောင့်အချိန်နဲ့ရောက်ကြည့်မှုပြည့်ပဲလာမွေးကအပင်ကန်နဲ့အိမ်မွေးလိပ်စံပြပွဲကိုနိုဝင်ဘာ10ရက်နေ့ကစပြီးကန်တရာပန်းချံမြန်မာပတ်စင်တာမှာ3ရက်ကြာပြုလုပ်နေပါတယ်ဒီပွဲကိုမြန်မာနိုင်ငံအလှမွေးငါးလုပ်ငန်းရှင်များအတင်းနဲ့မြန်မာပတ်စင်တာတို့ပူးပေါင်းပြီးရန်ကုန်မှာပထမဆုံးကျင်းပတာလည်းဖြစ်ပါတယ်အလှမွေးငါးပေါ့အလှမွေးငါးကိုဒါတွင်တွင်ကျယ်ကျယ်နဲ့ဒီမြန်မာနိုင်ငံမှာရှိတဲ့အလုံးပေါ့နော်အများပြည်သူတွေသိစေခြင်းနဲ့နောက်တစ်ခုကအိမ်မွေးတလိပ်စံကိုလည်းဒါအများချစ်တဲ့ဟိုအိမ်မွေးတလိပ်စံချစ်တဲ့အဖွဲ့လေးရှိရလေအဲ့တော့ဒီစုဒီစီထဲမှာကြည့်လို့ရအောင်လို့ကျွန်တော်တို့ကရည်ရွယ်ပြီးတော့ဒီကန္နာမှာပန်ပန်းကြမှာရှိတယ်ကျွန်တော်ဒီအပင်ကံပေါ့နော်အိမ်ဝိတလိဆန်အလှမင်းကားနဲ့ပြဝဲလေးကိုစီစဉ်အားချင်းဖြစ်ပါတယ်ခင်ဗျာဟုတ်နောက်ပိုင်းမှာလည်းဒီမှာဒီ Face Bar ပေါ့နော် Face Bar နဲ့နောက်ဟိုပါ Coffee Shop ပေါ့နော် Coffee Shop လေးနဲ့ Library လည်းအခုဟိုဟိုပါပေါ့ Fan ကိုရှိပါတယ်နောက်ပိုင်းတိုင်းဒီတရားဗီရာကာနာတို့ရောဒီအလှမွေးငါချစ်တဲ့လူတွေရောအိမ်မွေးတိရစ္ဆာန်ချစ်တဲ့လူတွေရောဒီစုဒီစီထဲမှာဒါလေးလာလို့ရအောင်နောက်ပိုင်းကျရင်ဒါလေးစီစဉ်မှုရှိပါလေခင်ဗျာဟုတ်ဒီပွဲမှာငါအမျိုးအစား40ကျော်အပင်ကံတွေနဲ့အိမ်မွေးတိရစ္ဆာန်တွေဖြစ်တဲ့ကြောင်တော်ကြီးပင်ကူတောက်တဲ့စားရတွေကိုပြတ်တတ်ထားပြီးဇင်းနှုံးတွေကိုတော့အမျိုးအစားလိုက်တောင်းကနန်းကနေတိန်ကနန်းထိပြတ်မှတ်ထားပါတယ်စိတ်ပိုင်းဆိုင်ရာမှာအရင်ဟောနူးညံ့တယ်ဒီဟာလေးကြည့်ရတာဒါလေးဖန်တီးရတာပေါ့နော်အဓိကတော့ဖန်ဟောပေါ့ကိုယ်စိတ်နဲ့ကိုယ်ဒီဖန်တီးရတာဆိုတော့လေဟောငားလေးတွေကိုလည်းတချို့ဆိုခလေးတွေကငားလေးတွေဆိုချစ်တယ်အဲ့တော့ဒီခလေးတွေကဒီငားလေးတွေကိုစိတ်ရှိတဲ့ခါကျတော့တခြားအတွေ့အမရှိတော့ခါကျတော့သူတို့မှအတွေ့အမြင်လေးတခြားရိုင်းဆိုင်ပတ်တွေကိုမရောက်ပါဘူးပေါ့နော်အဲ့လိုမျိုးလေးကြောင့်ဒါလေးကိုလည်းပြတာခလေးလေးလည်းအဲ့လိုမျိုးစိတ်ပါဝါစေခြင်းလေအဲ့တော့လည်းပါဒီပြပွဲမှာလာရောက်ကြည့်ရှုသူတွေအနေနဲ့လက်ဆံတွေနဲ့အတူဓပုံရိုက်ကူးခွင့်ကိုလည်းပေးချပါရယ်။ငားမွေးရကစားလို့ပင်ကူတွေတောက်တဲ့တွေပါမွေးသွားဖြစ်တဲ့ကြောင်းပြောပြခဲ့သူကတော့ကိုဖြုတ်ခေါင်ပါ။ကျွန်တော်ကအစကငားအစာမွေးတာပဲ။ငားကနေပြီးတော့တဖြည်းအဲ့လိုပေါ့ group တွေတွေ့လို့ဝင်းဝင်းနေမှာ။ဟိုပြောပြောကျွန်တော်ခစ်စကားနဲ့ပြောရင်ဆေးထိုးတာပေါ့ဆေးတွေမိကုန်တာ။အဲ့တော့ကျွန်တော်တငယ်ချင်းတွေနဲ့မှာဒီလိုမွေးရတယ်ရှိတယ်။ကျွန်တော်စမွေးတော့ကကူဟိုကျွန်တော်စမွေးတော့ဒလားလောက်ရေးရဟိုပင်ကူလေးစမွေး။အဲ့ကနေပြီးတော့မှကကူတွေပြန်မွေး။အဲ့လိုပေါ့စုံနေတာပါခင်ဗျ။အဲဆိုရတဲ့ပြခြင်းအဖြစ်ဒီတော့ဒီကောင်တွေချက်ဖို့မကောင်းဆိုတာသိလာမယ်ဒီကောင်တွေကိုပတ်ဘောမျိုးအဖြစ်မွေးလာတယ်ဆိုတာသိတိုင်းပဲတတော်နိုင်ငံမှာတော့ခွေးကြောင်ငါအဲ့လောက်ကသူတို့ကပတ်တယ်အမှန်တကယ်မဟုတ်ဘူးဟို WC ဘော Wine တိုင်းမဟုတ်ခဲ့ရင်တော့မှပဲဘာပြောဒီကောင်တွေကလည်းချက်ဖို့မကောင်းဆိုတဲ့သဘောလေးပဲကျွန်တော်ပြခြင်းတာပေါ့ဒီကောင်ကတောက်တဲ့ပဲခေါ်မှာကကူကြတော့ဒီကောင်ကတောက်တဲ့အသေးဆုံးမျိုးစိတ်တော်တော်သေးမယ်ဒီကောင်လေးကအိမ်မြောင်တတာပဲလေဟုတ်တာအိမ်မြောင်တချို့အိမ်မြောင်တွေကသူတို့ကကြီးသေးတယ်ဒီကောင်လေးတွေကဟိုခိုးကောင်နေလဲတောက်တဲ့မျိုးစိတ်ပဲတို့ကြတော့သူတို့ရဲ့အဓိကဆွဲဆောင်တာကဘာလဲအယောင်နဲ့အမီသူ့အမီလုံးဆိုအကြီးပဲ